เมื่อพูดถึงการพัฒนาเศรษฐกิจเมียนมาคนส่วนใหญ่จะนึกถึงเมืองพาณิชย์เช่นนครย่างกุ้งหรือเมืองหลวงอย่างเนปิดอร์แต่วันนี้เราจะพาท่านไปเมืองเล็กๆในลุ่มแม่น้ำอิราวดีกับเมืองที่มีชื่อว่าโบโกเลที่ตั้งโครงการพัฒนาเงินทุนไมโครไฟแนนซ์สำหรับคนระดับรากหญ้าโดยสหประชาชาติภายใต้โครงการที่มีชื่อว่า LIFT 2009 as a response of many governments, many countries in the international community wanting to support Myanmar after Cyclone Nargis that had a major effect on the Irrawaddy Delta of Myanmar. Right, well the number of donors is now 11. It certainly didn't start with 11 in the beginning, but it's reached 11 and the two largest donors are the EU and the UK. But there's a number of other European donors included as well, including Switzerland, Denmark, Sweden, France, and then we also have Australia and New Zealand and more recently the US, and most recently Ireland has joined the fund. And so these governments came together and established a trust fund, a multi-donor trust fund, to help coordinate their efforts in supporting the rehabilitation of tens of thousands of households in the Irrawaddy Delta and helping to re-establish their livelihoods. The trust fund initially started by setting up one-year projects, and it coined that program the Delta One program. And those projects were LIFT's first projects, and they proved very successful. From that point, LIFT has grown, more governments have joined the fund, and it's now reaching across 4 different large agroecological zones in Myanmar. Well, LIFT now has over 80 projects and well over 50 partners. Some of those partners have got more than one project. So it's a big job, and determining those grants is an even bigger job. So what LIFT does is we have a process, or have had a process in the past, where international NGOs, local NGOs and other organisations have been able to submit proposals to LIFT that they believe specifically address the results that LIFT has been designed to deliver. ကျမကတော့ကျန်ကင်းကျေးရွာဒေါ်သူစာလိုင်းဖြစ်ပါတယ်။ကျမကတော့စုရဲ့အမှတ်59အဖွဲ့ခွန်ကဖွဲ့ဝင်တဦးဖြစ်ပါတယ်ရှင်။ကျမတဦးချင်းအနေနဲ့ကတော့ကျမနာခဲ့ပြီးတဲ့ကာလ2010ကနေစပြီးဝင်တာပေါ့နော်။2010ကနေစတယ်2010ကနေပြီးတော့အခု2014ဒီဆိုချင်းငွေသက်တမ်း9နှစ်ရှိသွားပါပြီ။အသိဝင်သက်တမ်း။ဒီရွာသူရွာသားတွေစတာကတော့နာခဲ့မတိုင်ခင်က4နှစ်ရှိပါတယ်။နာခဲ့ပြီးတဲ့ကာလမှာ2009ကနေစပါတယ်။အကျိုးကျေးဇူးအနေထားနဲ့နာဂိကာလာတုန်းကလည်းပထမစထားတဲ့စီမံကိန်းကသူတို့ပေးဆက်တဲ့ထုတ်ထားတဲ့ငွေတွေကိုလည်းဒီတဘာဝဘေးရန်တွေကြောက်တဲ့အတွက်လျှော်လိုက်တယ်နောက်တစ်ခါအစာအုပ်တွေပံမိုးစိတ်တွေလည်းပေးတယ်ငွေကြေးတွေအိမ်အောင်စုတွေကိုထောက်ပံ့မှုတွေလည်းပေးပါတယ်အဲ့လိုပေးပြီးတော့မှသူတို့ကအကျွေးတွေအားလုံးကိုလျှော်ပလိုက်တယ်လျှော်ပလိုက်ပြီးတော့မှပြန်ပြီးတော့စပါတယ်2009မှာပြန်ပြီးတော့စတယ်လူနေမှုစနစ်ကလေးတွေနေထိုင်မှုစနစ်ကလေးရာစာမြင့်တက်လာတယ်ပေါ့နော်စီးပွားရေးအခြေအနေလည်းပွင့်လာတယ်နောက်ပြီးတော့အလုပ်ကလည်းဒီငွေကိုထုတ်ပြီးလို့ရှိရင်သူက14ရက်တစ်ကြိမ်ပြန်ဆက်ရတာကိုအဲ့လိုမျိုးပြန်ဆက်ရဆိုတဲ့အတွက်ဝင်ငွေရတဲ့လုပ်ငန်းတွေကိုပို့ပြီးတော့အာရုံစိုက်လာတယ်စိုက်တယ်အာရုံစိုက်တယ်လှုပ်ပြီးလို့တစ်ခါပြန်ပြီးတော့ငွေကိုပြန်ဆက်တယ်ဒီကထုတ်ပေးတဲ့ငွေနဲ့အရင်နှီးမတည်ပြီးတော့လုပ်ငန်းလေးတွေလုပ်တယ်အလုံးနဲ့လည်းနဲ့မပြတ်တော့ဘူးပေါ့ကျွန်မအမြင်နဲ့ပြောရရင်တော့အများကြီးပို့ပြီးတော့တိုးတက်ကောင်းမွန်လာပါတယ်ဘာလို့လဲဆိုတော့ငွေရေးကြီးအရင်နှီးမတည်ငွေတွေထုတ်ပေးတယ်လေထုတ်ပြီးတော့အဲ့ငွေတွေနဲ့လုပ်လို့ရတယ်ပေါ့ဒီကတကယ်လို့ဒီဖွဲ့မရှိလို့ထုတ်မပေးဘူးဆိုရင်အပြင်လူတွေစီကနေအတိုးကြီးတွေနဲ့ယူရမှာဒီကအခုငွေတွေကိုလည်းတိုးပြီးတော့ထုတ်ပေးနေတော့အဲ့ငွေတွေနဲ့ရင်းနှီးပြီးတော့လုပ်လို့ရတယ်ကိုတိုင်းလည်းလုပ်နေရဆိုတော့လေကိုအနေထားလည်းအများကြီးတိုးတက်လာပါတယ်9နှစ်အတွင်း And so LIFT really seeks to focus on the poorest in the rural community. It is true to say that it reaches beyond the poorest and reaches others that are poor but have some better capability, but it has a diversity of programs that meets the different needs of the different socioeconomic groups of people in the rural community. And that way we're really seeking to address the Millennium Development Goal number 1 as the priority, where we're trying to increase incomes and the food security of people. ကျွန်တော်နာမည်ကတော့ဦးဆန်းဝင်းလို့ခေါ်ပါတယ်ကျွန်တော်ကဓမြချောင်းကျေးရွာမှာနေပါတယ်ကျွန်တော်က VCD ကော်မတီဥက္ကဋ္ဌပါကျေးရွာမှာ CEDB မှာလည်းကျွန်တော်အတွင်းမှုတစ်ယောက်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကိုဒီကျေးရွာဒီကျွန်တော်တို့ဟိုစားပေါ့နော်ဟိုကျွန်တော်တို့ရဲ့ဟိုစားဒီ
ကျေးရွာ WH ကထောက်ပံ့လိုက်တဲ့ဥစ္စာပေါ့ငွေပေါ့နော်အဲ့ဒီကထောက်ပံ့လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ရခိုင်တုန်းကလည်းယခုနဲ့ဆိုင်2ဆလောက်တိုးတက်ပါတယ်ကျွန်တော်တို့ယခုဆက်လက်ပြီးတော့ကျွန်တော်တို့လုပ်နေတဲ့အချိန်ရရင်တောက်လျှောက်ကိုရှေ့ကိုတိုးတက်မယ်လို့ကျွန်တော်တို့ဥစ္စာယူဆပါတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့ကျေးရွာအတွက်မှာအခုကျွန်တော်တို့စိုက်ပျိုးရေးကိုကျွန်တော်တို့အဓိကထားပြီးတော့လုပ်သွားမှာပါစိုက်ပျိုးရေးရဲ့မွေးမြူရေးလည်းပါတယ်ပေါ့နော်စိုက်ပျိုးရေးကတော့အဓိကဆိုကျွန်တော်တို့အခုမျိုးသားတွေထုတ်လုပ်မယ်စပားကိုရခင်တုန်းကလို့ကျွန်တော်တို့မျိုးမကောင်းတာတွေကိုပယ်နိုင်အောင်ပယ်ပြီးတော့ကျွန်တော်တို့မျိုးသားတွေထုတ်လုပ်ရင်စပားကိုလည်းကျွန်တော်တို့ဈေးကောင်းကောင်းရမယ်ဈေးကောင်းကောင်းရလို့ရှိရင်ကျွန်တော်တို့အကုန်လုံးကအဆင့်မီပေါ့နော်ကျွန်တော်တို့အခုမျိုးနယ်အဆင့်မီကိုကျွန်တော်တို့ရောင်းနိုင်မယ်အဲ့လိုစပားအရေးသွေးကောင်းကောင်းကျွန်တော်ထုတ်လုပ်နိုင်ရင်ကျွန်တော်တို့အများကြီးတိုးတက်မှာတိုးတက်မယ်လို့ကျွန်တော်လည်းမျှော်လင့်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရွာမှာအခုလျှက်စစ်အင်အားအတွက်ကိုကျွန်တော်တို့ဆိုလာကိုအသုံးပြုပါတယ်ပေါ့နော်နေအောင်ကြီးဆိုလာကိုကျွန်တော်တို့အသုံးပြုတယ်အဲ့အတွက်ကိုကျွန်တော်တို့ကူးဆိုလို့ရှိရင်တော့ဥစားပေါ့နော်80ရာခိုင်နှုန်းလောက်ပေါ့နော်80ရာခိုင်နှုန်းလောက်ကိုကျွန်တော်တို့အဆင်ပြေတယ်ပြောနော်အကုန်လုံးတက်နိုင်ရတယ်ဒါပေမဲ့ကျွန်တော်တို့30ရာခိုင်နှုန်းလောက်ကတော့ကျွန်တော်ကြံသေးတယ်ပေါ့နော်ဒါပေမဲ့ဒီဆိုလာတော့တော်အဆင်ပြေပါတယ်ဆိုလာနဲ့ပဲကျွန်တော်တို့လျှက်စစ်ကိုကျွန်တော်တို့အသုံးပြုပါတယ် Yeah, very much. Local NGOs are involved in different ways. They're either involved by putting proposals directly themselves to lift or by working with other NGOs, other international NGOs as their partners. And so the number of local NGOs we're seeing is increasing. The other thing that's significant is the type of local NGOs. We're getting some very small civil society organisations working as partners with the larger NGOs. So it's providing a mentoring dynamic that I think is really making a significant contribution to the growth of civil society in Myanmar. And I think that is an additional benefit that we must take note of and look to strengthen further. WHH focus especially food security and livelihood, and then related activities such as agriculture, improve agriculture practices, and seed productions, income generation activities. Mostly now we are heading to the seed production program. You know, the most demanded variety in this village or in local, because seed is very important for the agriculture. That's why WHH focused seed production for further sustainable activities for agriculture sector. I think the other thing I'd want to note is that LIFT's made a significant contribution to the improvement in rice production in Myanmar. So we're supporting work both with improvement in the varieties of rice that are used here, improving the traditional varieties, and with seed multiplication. And linked to that has been a significant work done with farmer organisations. We're finding that as farmers come together in small village organisations, that they really get strength. They get strength in what they're able to do and achieve. What's significant there is going to be illustrated by one of the projects that your team will visit in the next few days in the Delta, where farmers get together in groups. They then buy input supplies for their agricultural production as a group and can achieve cheaper prices. They then market their produce as a group and can achieve better prices for their produce. You know what,ဒီမှာမျိုးတွေကအများကြီးတယ်လေမျိုးမတန့်ကြအောင်တန့်တော့ကျွန်တော်ဒါတွေကိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့တော့ရွေးချယ်ကြီးကနေကျွန်တော်မျိုးသားတွေထုတ်ပြီးတော့ကျွန်တော်အဲ့မျိုးသားအနေနဲ့ကျွန်တော်ကစိုက်ပြီးတော့စိုက်တာပေါ့မျိုးသက်ဘယ်လိုထောင်းအောင်လဲသူတို့ကဤပညာလေးတွေပြီးတယ်ပြီးတော့မျိုးသားထုတ်တဲ့အတွက်ကြောင့်ကျွန်တော်တောင်သူတွေမှာလည်းဟိုစီးပွားရေးဖွံ့ဖြိုးတိုးတက်လာတယ်ပေါ့ဒါကြောင့်မို့လို့မျိုးသားထုတ်ရခြင်းအကြောင်းကဘာလို့ဆိုစံစပါးအရေးသွေးရကောင်းမွန်တယ်စားသုံးသူတွေလည်းကောင်းမွန်တယ်နောက်အထူးလည်းအထွက်တိုးတယ်ထွက်တိုးတဲ့အကြောင်းကျွန်တော်တို့အခုမျိုးသားထုတ်တယ်အဲမျိုးသားထုတ်ပြီးတော့ကျွန်တော်ကဘယ်လိုလဲဆိုတော့ကျွန်တော်တို့မှကျွန်တော်တယောက်တည်းထုတ်နေမဲ့တူကျွန်တော်တောင်သူတွေကိုလည်းအကုန်လုံးထုတ်နိုင်အောင်လို့ဟိုဒီမျိုးကျွန်တော်ကနေဖြန့်ဝေပြီးတော့ဖြန့်ဝေပေးမှာပေါ့ဒီမျိုးသားရတဲ့ဟာကိုကျွန်တော် CAB ရုံတင်ရောက်တင်မယ်သူတို့ကနေပြီးတော့ရောင်းဝယ်ဖောက်ကားပေးမယ်ပေါ့ဒါကြောင့်မို့ကျွန်တော်ကလည်းကျွန်တော်တယောက်တည်းထုတ်နေမဲ့တူတတိုင်းပြည်လုံးကနေပြီးတော့ကျွန်တော်လယ်သမားတွေအကုန်လုံးကနေပြီးတော့ဒီမျိုးသားထုတ်အောင်လို့ဆိုတော့ကျွန်တော်ကအရင်ဥဆောင်ပြီးတော့ဒီမျိုးသားကိုထုတ်လို့တာဖြစ်ပါတယ် The reality is, I think that LIFT's contribution to microfinance is a significant area of our work where there's been a lot of results. So we've got a number of partners
that are working with microfinance, either as specialist microfinance institutions or as NGOs doing on-farm or rural activity of which microfinance is a part of their programs. I think that's really significant, and some of those results that I gave you earlier demonstrate that. ဟုတ်ပါကျွန်တော်နာမည်ကအောင်ထူးရပါကျွန်တော်လက်ရှိတောင်းထမ်းဆောင်နေတာကတော့ PGM မှာကြီးတန်းချင်းဝင်ရရှိတဲ့တောင်းထမ်းဆောင်နေပါတယ်ကျွန်တော် PGM ကကျွန်တော်ဗိုလ်လီမြို့နယ်မှာစတင်ဆောင်ရွက်တာဆိုလို့ရှိရင်18နှစ်ရှိပြီပေါ့နော် PGM ကလက်ရှိဒီမှာကြီးရွာတွေမှာကျွန်တော်လက်ရှိပေးနေတဲ့ဝန်ဆောင်မှုကချင်းငွေဝန်ဆောင်မှုရယ်စုငွေဝန်ဆောင်မှုရယ်ကျွန်တော်လူမှုထောက်ပံ့ရန်ပုံဆိုတဲ့ဝန်ဆောင်မှုပေါ့နော်အဲ့တုံးမျိုးကိုလက်ရှိအဓိကထားဆောင်ရွက်နေရတယ်ကျွန်တော် business လုံးကအဓိကတော့စီးပွားရေးလုပ်ငန်းတွေကိုတိုးတက်ဖြစ်ထွန်းအောင်လုပ်ပေါ့နော်ရင်းနှီးခိုင်းတာပေါ့သူကအဓိကသူက business လုံးမှာသူကမဖြစ်မနေ income ပြန်ပြီးဝင်ရမယ်အဲ့ဒီနေမှာကျွန်တော်ပြန်လည်ပေးဆက်မှုကိုလည်းသူကတွားနိုင်မှာပေါ့ social လုံးကြတော့သူကလူမှုရေးအစီအစဉ်ဖြစ်တဲ့အတွက်မျိုးစာတွေပဲ income ပြန်ဝင်မှာပေါ့ income ပြန်ဝင်မယ်နဲ့သူတို့ရဲ့ကျန်းမာရေးတွေပညာရေးတွေအတွက်ကိုထောက်ပံ့ဖြည့်အတွက်ကိုပဲကျွန်တော်တို့ထုတ်ချိပေးထားတာဖြစ်ပါတယ် So we then have a process here where we consider those proposals, we appraise them, we actually look at an expression of interest first so we can give some guidance to those proposals that we think have the most potential. When we receive the full proposal, they go through a very strict appraisal process. The Fund Management Office here then makes recommendation to the Fund Board, which is a grouping of about 5 of the donors. And that Fund Board is the body that takes the decision over what grants are given to who and how much those grants are. The grants vary in size. They can be quite small, with some smaller organisations down around 100,000, but they can be quite large also, up into the millions, 4 million, 5 million as well, if the programs or projects that they're proposing warrant that kind of investment. မင်္ဂလာပါခင်ဗျာကျွန်တော်ကတော့ proximity ရေတကုန်းတောင်သူပညာပေးဖွဲ့ရ officer ပါကျွန်တော်တာဝန်ထမ်းဆောင်နေတဲ့လုပ်ငန်းကတော့ဒီလိုစစ်တာတရားပါကြီးပါဒီလိုစစ်တာတရားပါအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်စင်ပါကျွန်တော်က proximity final က senior loan officer ပါ Where farmers get together in groups, they then buy input supplies for their agricultural production as a group and can achieve cheaper prices. They then market their produce as a group and can achieve better prices for their produce. ဒီဖာမကလာဒီကရွေချက်ကတော့ကျွန်တော်တို့ဒီကစိတ်ဝင်စားတဲ့လေသမားတွေကဒီဖာမကလာကိုတက်ကြမယ်ပြီးလို့ရှိရင်ကျွန်တော်တို့မရှိတော့တဲ့နောက်ပိုင်းမှာလည်းသူရရှိတဲ့နည်းပညာကိုဒီရွာမကအခြားရွာကဒီစက်တဲ့လေသမားတွေကိုပါနည်းပညာတွေပြန်ပွားဖို့ရန်အတွက်ဒီဖာမကလာကိုအဓိကလိုပါတဲ့ချက်ဖြစ်ပါတယ်ဒီဖာမကလာမှာတော့တောင်သူ20လောက်ကျွန်တော်တို့အများအားဆွေးနွေးဖြစ်ပါတယ်ကျွန်တော်တို့ပထမအကြီးအကျယ်လုပ်တဲ့ demonstration ကတော့ကျွန်တော်တို့လေသမားတွေကစားရည်စင်တဲ့ mission ကိုအသုံးပြုပြီးတော့ကိုမျိုးပို့ထားနိုင်တဲ့ mission တွေရောက်အောင်တွားကျင်တဲ့အတွက်ကြောင့်ကျွန်တော်တို့ကစားရည်စင်တဲ့ mission ကိုဒီမှာအဆုံးအများဆုံး demonstration လုပ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကလေသမားတွေအနေနဲ့မျိုးစင်တွေကပို့ပြီးတော့ချော့သုံးနိုင်မှုရန်အတွက် run seeder ပေါ့မျိုးစိတ်ချကိရိယာနဲ့အသုံးပြုနိုင်ဖို့အတွက်ကျွန်တော်တို့ကမျိုးစိတ်ချကိရိယာကိုကိုယ်တိုင်ယူလာပြီးတော့ demonstration ပြတဲ့ပွဲတွေလည်းကျွန်တော်လုပ်ခဲ့ပါတယ်ကျွန်တော်တို့ proximity final အနေနဲ့ကျွန်တော်တို့ဒီလက်ရှိဝင်ကြရမှာလုံးဆောင်ရက်ကကျွန်တော်တို့2ရက်ရှိပါတယ်ပထမတစ်ရက်ကတော့ကျွန်တော်တို့စက်ပြောရာဒီမှာတောင်ကလေးသမားတွေလိုအပ်နေတဲ့စက်ပြောစေချင်းငွေထုတ်ချေတဲ့လုပ်ငန်းကိုကျွန်တော်တို့လုပ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီပြရမှာတော့ရေကြီးတာတို့ဘာလို့မဖြစ်အောင်လို့ကာဝယ်တဲ့ကျွန်တော်တို့ဒီရေသားတာတွေနဲ့ကျွန်တော်လမ်းမဆက်သွယ်ရေးကောင်းဖို့အတွက်ကျေးရွာလမ်းစောက်လို့ရေးလုပ်ငန်းတွေကျွန်တော်တို့လုပ်နိုင်ပါတယ်ကျွန်တော်တို့ဒီအရင်ကတော့အများကြီးတွေ့ကြုံခဲ့ရပါတယ်အခက်အခဲကတော့အများကြီးပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီစိုက်ပျိုးရေးတွေနဲ့ပတ်သက်လို့ကျွန်တော်တို့ကြီးကမှအရင်တော့စဘာကျဲပြီဆိုရင်ဒါစဘာကျဲလိုက်တာပဲနောက်တစ်ခါဒီကြားရတဲ့ယောဂဆိုလည်းဘာမှမသိပိုးဆိုလည်းဘာမှမသိဘူးပေါ့နော်အဲ့အချိန်မှာကျွန်တော်ကဆေးဆိုင်တွေဝယ်ပြီးတော့ဆေးဝယ်တဲ့ဖြန်းတယ်ဆေးဝယ်တော့ကုန်တော့ဘာမှဖြစ်လာတဲ့အကြောင်းတွေကျွန်တော်တို့ထူးခြားမှုမရှိလာပါဘူးအဲ့လိုခက်ခဲတွေတော့ကျွန်တော်တို့နှစ်စဉ်တိုင်းတွေ့ကြုံရတာဖြစ်ပါတယ်ကျွန်တော်ဒီ proximity final ကလောက်ဆောင်ခြင်းအရာကျွန်တော်တို့ဒီကျေးရွာမှာရှိတဲ့တောင်သူတွေဟာဆိုလို့ရှိရင်စိုက်ပျိုးရေးရာဒီမှာသူတို့ရဲ့လိုအပ်နေတဲ့ကျွန်တော်ဒီစိုက်ပျိုးရေးကုန်ကြငွေတွေကျွန်တော်တို့တစ်ပတ်တစ်လမ်းအနေပြီးရိုးကျေးသူရနိုင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီ proximity final လုပ်တဲ့အတွက်ကြောင့်အပြင်မှာတို့များနဲ့ချီရမယ့်ငွေစားကျွန်တော်တို့စီကနေပြီးတော့တင်းမြတ်တဲ့ဒိုးနှုံးနဲ့ငွေကိုတောင်းလင်ကားတွေသုံးဆွဲလို့ရပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီနံပါတ်ဆက်သွယ်ရေးအနေထားနဲ့ကတော့
ကျွန်တော်ဒီမှာဒီငွေရေးစီးပွားရေးရတရွာနေတရွာကုသန်းသွားလာမယ်ဆိုပဲလို့ရှိရင်ကျွန်တော်တို့ဒီလမ်းကြီးရှိတဲ့အတွက်လွယ်ကူသွားလာနိုင်ပါတယ်နောက်ကဒီကျေးရလာဆိုလို့ရှိရင်ကျွန်တော်တို့မြစ်ကဘေးမှာရှိတဲ့အတွက်ကြောင့်မြစ်ရကြီးတဲ့အခါမှာလည်းကျွန်တော်တို့ပတ်တာခုအနေနဲ့ကျွန်တော်တို့အကာအကွယ်ဖြစ်စေနိုင်ပါတယ်ဒေါက်တာမားတွေရဲ့နေရာဆက်ပြိုးတဲ့အခါမှာကျေးဇူးများစွာတင်သွင်းနိုင်ပါတယ် I think what's significant about some of those results figures I've given you is that of the 2.5 million people that have been reached by LIFT, 1.3 million of those are people who have achieved an improvement in their food security by 1 month. That's the 290,000 households. It equates to 1.3 million people. The other point that's interesting in that figure is that of the 152,000 households that have received microfinance, 70% of those households, or at least those households' activities in microfinance, have been led by the women in the households. So we're seeing a very strong representation of women in LIFT's development activities, which I think is very significant for this stage of Myanmar's development. စပြီးကျွန်တော်တို့တောင်သူပညာပေးအဖွဲ့စပြီးဝင်ကားစတုံးပါပေါ့သူတို့ရဲ့အခြေအနေဟာတောင်သူတွေကမျိုးသိန်းနှုန်းသားတွေအများကြီးတုံးနေရတယ်ပြီးလို့ရှိရင်ဓာတ်မြေဩဇာတွေကိုလည်းအများကြီးတုံးရတယ်ပြီးလို့ရှိရင်ကျွန်တော်ကဖိုးရီယောဂတွေကြားတဲ့ခါမှာဆိုလို့ရှိရင်လည်းပုဒ်သက်သေးဆိုင်တွေကိုဘယ်ယောဂမှမသိရလို့ကြောင့်ပုဒ်သက်စီဖို့လည်းအများကြီးသင်ကြတာမျိုးသူတို့ရဲ့စကားသံရကျွန်တော်ကြားရတယ်ပေါ့ဒါပေမဲ့ကျွန်တော်တို့က2နှစ်3နှစ်လုံလာပြီးရဲ့နောက်ပိုင်းမှာတော့ပြန်ပြီးတော့ကျွန်တော်မေးကြည့်တဲ့အခါမှာမျိုးသိန်းနှုန်းသားအရင်တော့9တင်း300နေပြီးတော့3တင်း2တင်းခွဲလောက်ထိချော့ပြီးတော့300တာကိုတွေ့ရတယ်ပြီးလို့ကျွန်တော်ကဓာတ်မြေဩဇာ3နေရာနေပြီးတော့ဓာတ်မြေဩဇာတစ်ခုတည်းမဟုတ်တော့ဘဲနဲ့သဘာဝမြေဩဇာတစ်စိမ့်မြေဩဇာတို့နဲ့လည်းတွဲဖက်3ပြလာတဲ့အတွက်ကြောင့်ခဏလုံးတွေတိုးတာတွေ့ရတယ်နောက်တစ်ချက်ကပိုးရီရောဂါတွေကြားရောက်တဲ့အခါမှာကျွန်တော်တို့ကလာပြီးတော့ဖြည့်ရှင်းပေးတယ်အဲကျွန်တော်ကဖြည့်ရှင်းပေးရဲ့အပေါ်မှာသူတို့ကသိရှိပြီးတော့နောက်ပါဒီထပ်ဖြစ်လို့ရှိရင်ပုဒ်သက်စီပိုးတွေလည်းတုံးလာလိုက်ဂျုံနေမှုတွေလည်းကျွန်တော်တွေ့ရတယ်ကျွန်တော်တို့စားရင်လည်းရွေးချယ်တော့မှဆိုလို့ရှိရင်ပထမဦးဆုံးလိုအပ်တဲ့ပစ္စည်းကတော့ဝါကျတဲ့ plastic ပုံဒါမှမဟုတ်လို့ရှိရင်အိမ်မှာရှိတဲ့ကြောက်စီပိုင်းအခုလိုပါမယ်နောက်တစ်ခုတော့ကျွန်တော်တို့ကစပားလိုပါမယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီစားရည်ဖြိုဖို့အတွက်ကျွန်တော်ရေလိုအပ်ပါတယ်နောက်တစ်ခုတော့ကျွန်တော်တို့ကဒီစားရည်ပြင်းအောင်တိုင်းမှုအတွက်လက်ဆက်တဲ့ကျဲဒါမှမဟုတ်လို့ရှိရင်လက်ဆက်တဲ့ဘဲလုံးလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကစားလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီအောင်မင်ပြေဖြိုးတဲ့စပားစီတွေကိုပြန်ပြီးတော့လွယ်ကူကူနဲ့ဆွဲတင်နိုင်မှုရန်အတွက်ကျွန်တော်တို့ကဖိုက်ဆန်းစားတစ်ခုလိုအပ်ပါတယ်ဒီပေါ်ရတဲ့အဖြစ်အမော်လုံးပင်လုံးညက်ဒီကိုကျွန်တော်တို့ကဆယ်ပြီးတော့ခတ်ဖို့ရန်အတွက်ဒီစစ်စားတစ်ခုလိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကသေးမှုံနဲ့မျက်မှောင်းစီးလိုဟာမျိုးတွေဒါမှမဟုတ်လို့ရှိရင်မျက်သီးလိုဟာမျိုးတွေကိုဆယ်ဖို့ရန်အတွက်ကျွန်တော်တို့ကရေစစ်ပိုက်ကလေးတစ်ခုလိုအပ်ပါတယ်ဒီပစ္စည်းတွေအားလုံးစုံပြီဆိုလို့ရှိရင်ကျွန်တော်တို့စားရည်နဲ့စပြီးတော့ရွေးချယ်လို့ရပါပြီဒါဆိုလို့ရှိရင်ကျွန်တော်ပထမဦးဆုံးရေတကားလန်ကို50တာနှုန်းနဲ့ကျွန်တော်တို့ဖြော်မှာဖြစ်ပါတယ်ကျွန်တော်ရေရင်စထည့်ပါတယ်ဒီလိုရှိကျွန်တော်တို့ကစားထည့်ပါတယ်ဒီထဲမှာစားကိုဖြော်ပြီးတော့ပြုံးအောင်ဖြော်ပြီးရခါမှာကျွန်တော်ကပြောတဲ့ကျဲဥဘဲဥလေးနဲ့ကျွန်တော်တို့ပထမဦးဆုံးတိုင်းကြည့်ရဖြစ်ပါတယ်ခုဆိုလို့ရှိရင်ကျွန်တော်တို့ကျဲဥဘဲဥလေးကရေပေါ်မှာမပေါ်သေးပါဘူးမပေါ်တဲ့ကြောင့်ကျွန်တော်တို့ကစားရည်ပြင်းအားလိုပါသေးတယ်အဲ့တော့ကျွန်တော်တို့ကစားထပ်ပြီးတော့ကျွန်တော်ထည့်ပါတယ်အဲ့ဒါလို့ရှိရင်ကျွန်တော်ကျဲဥလေးကိုဖယ်ပြီးတော့ငါပြောတဲ့ဖိုက်စင်းစားလေးကိုကျွန်တော်တို့ကဒီထဲမှာရေထဲမှာထုတ်လိုက်ပါမယ်ပေါ်မှာအခုပေါ်လာတဲ့ဟာကြီးကတော့ပြင်းမော်ကြီးပါ။အဲကျွန်တော်တို့ကငါးနဲ့ခတ်တော့တာနော်။
နောက်တစ်ချိန်ကျွန်တော်ဆက်မှုပါမယ်ဟောကျွန်တော်ကလုံးပေနဲ့ရှင်းထက်နည်းနည်းလေးလေးတဲ့အစီတွေထပ်ပေါ်လာတာပါဒီလိုချင်းကျွန်တော်တို့ဒီပေါ်မှာပုံမှုလေးတွေရှိတဲ့မျက်မှောက်ရင်းတွေမျက်တီးလေးတွေကိုဒီလိုချင်းတော့ကျွန်တော်တို့ကစားရင်လည်းမျိုးရွေးပြီးတော့အောင်မြင်ပြီးထိုးတဲ့စပားစီတွေကိုကျွန်တော်တို့ရပါတယ်။ဒါပေမဲ့ဒီအောင်မြင်ပြီးထိုးတဲ့စပားစီတွေထဲမှာစားငံရည်ဝင်ပါတယ်။အဲကြောင့်ကျွန်တော်ဒီစားငံရည်ကိုပျော်အောင်လို့တော့ရေပျော်အောင်ပြန်ဆေးမှဒီတွေကိုပိုက်ဆိုင်စားနေပြီးတော့ကျွန်တော်တို့ကအတင်ပြီးတော့ဝင်တဲ့စားရည်တွေတော့ရေတက်နဲ့ပျော်အောင်လို့3လိပ်ခန့်ပြန်ဆေးပေးလို့ရပါတယ်။အဲဒါလို့ရှိရင်ကျွန်တော်တို့ကစားရည်ဝင်နေတဲ့စပားတွေကိုကျွန်တော်တို့ကရေပျော်အောင်ပြန်ဆေးနေရဖြစ်ပါတယ်။အဲ့လိုရှိတော့ကျွန်တော်ကစားငံရေပျော်အောင်ဆေးပြီးတဲ့တကယ်မျိုးကောင်းနေရပါတယ်။ဒီလိုရပြီဆိုရှင်ကျွန်တော်တာမန်လုံကြီးအတိုင်းတောင်သူတွေဆက်ပြီးတော့လုပ်လို့ရပါတယ်။လူမျိုးစားရည်နဲ့မျိုးရွေးချင်းကိုအသုံးပြုခြင်းအဖြစ်ရရှိတဲ့အကျိုးကျေးဇူးတွေကတော့ပထမတစ်ချက်ကျွန်တော်တို့မျိုးစိတ်နှုံးသားကိုလျှော့ပြီးတော့သုံးလို့ရတယ်။အခုလိုမျိုးတာမန်ပြည့်ဖြိုးတဲ့စပားစီးတွေကိုလေထဲမှာရွေးပြီးတော့စိုက်တဲ့အတွက်ကြောင့်ဓာတ်မြေဩဇာကျွေးတဲ့နေရာမှာထိရောက်မှုရှိပါတယ်။လူမျိုးကျိုးကျေးဇူးပြေးသွားတဲ့စစ်စံပြည့်ဖြိုးတဲ့စပားစီးတွေကိုရွေးပြီးစိုက်ခြင်းအဖြစ်ကျွန်တော်ပိုးတွေယောဂတွေကြားရောက်တဲ့နေရာမှာခံနိုင်ရင်ရှိပါတယ်ဒီလိုမျိုးအကျိုးကျေးဇူးတွေအများကြီးသိရှိရတဲ့ကြောင့်ကျွန်တော်တို့ဒီစားရေးစနစ်ဒီစနစ်ကလေးကိုတောင်သူတွေလက်ထဲကိုကြောက်အောင်လို့ပို့တာကြီးဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ပြောပြပါမယ်ကျွန်တော်တို့တောင်သူတွေကအရင်တော့ဟိုအနေခွင်းပေါ့ဒါကျွန်တော်တို့လည်းနေခွင်းတဲ့လူတွေပေါ့အဲ့ရလူတွေကတေကကိုမျိုးသွား9တင်းလောက်ကျဲကြတယ်ဒါပေမဲ့အခုချိန်ကမှထူးခြားမှုတွေက2တင်းလောက်ကျဲတာနဲ့တေကကိုပုံမှန်တရားလုံးတော့ထွက်နေတယ်ပလဲကျဲရတယ်တက်တာတယ်ဆိုတော့အဲ့လိုထူးခြားမှုတွေကကျွန်တော်တို့ဒါအခုဆိုရင်ဒီရွာရဲ့တောင်သူတော်တော်များများလောက်ခံစားနေရတဲ့ဟိုသဘာဝတစ်ခုပါဒါအဲ့လိုအကျိုးခံစားမှုတွေရနေတယ်ပေါ့နော် That lift, especially in the last 1 year or just over 1 year, as the reforms in Myanmar have started to take hold, has become very active in contributing to policy development at a national level and a regional level in Myanmar. So LIFT now is becoming a strategic means of advising government and other national bodies in policy development for Myanmar. So in that way, we're having not only an influence over the projects that we do, but a much wider influence at a national level. And hopefully we are achieving the building of a policy environment that allows those projects that we fund and others to be more effective. We, with LIFT and others, will be doing much to help improve the production of some important commodities in Myanmar. In Shan State, that could be potatoes. Maize production's already big, other small livestock and so on. And working with the value chains is very important, of course, to identify your market. Thailand, the people in Thailand present a very big market for Myanmar. A significant way in which the people in Thailand can help Myanmar's development and transition to peace in these areas that have been wrought by conflict for many years is to buy Myanmar products. As you see, more and more products in Myanmar are showing up in your markets in Thailand. Buy it, because that's returning right back to those people we're talking about, the poor, the people we're seeking to help in Myanmar.